ရခိုင်ပြည်နယ်ကြောက်ဖြူခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနလူလူချေပြူဗိုလ်ဌာနကွန်ဒီရှင်နာခန်းမှာမှာယနေ့နေ့ပိုင်းကပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနနဲ့တာဝန်ကျင်ထိန်းသိမ်းရေးဦးတည်ဌာနတို့ပူးပေါင်းပြီးစွန့်ပြပစ္စည်းစီမံခန့်ခွဲမှုအကြောင်းတည်ကောင်းစီရာအသိပညာအပေးတော်ရှိုးဆွေးနွေးပွဲကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါတော်ရှိုးမှာကြောက်ဖြူခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနမှဒုတိယဦးစီးမှုဒေါခင်ခင်အေးကတာဝန်ကျင်ထိန်းသိမ်းရေးဦးစီးဌာနမှဒုတိယဦးစီးမှုဦးချမ်းကြီးဝေကိုစွန့်ပြပစ္စည်းစီမံခန့်ခွဲမှုအကြောင်းကိုယခုလိုပဲမေးမြန်းထားပါတယ်ခင်ဗျာ။မင်္ဂလာပါဆရာရှင်။မင်္ဂလာပါခင်ဗျာ။ကဲပါ။စေပိုက်ပစ္စည်းဆိုတာဘယ်လိုမျိုးတွေကိုခေါ်တော်သင်မဲ့ပါတယ်ရှင်းပြပေးပါဆရာ။ဟုတ်ကဲ့။ဟိုကကျွန်တော်တို့ဒီစွန့်ပြပစ္စည်းဆိုတာပေါ့နော်။ကျွန်တော်တို့ဒီကဘာပေါ်မှာအသုံးမလို့တော့ပဲနဲ့စွန့်ပြလိုက်တဲ့အဆိုင်ခဲအရေအခိုးအငွေ့ပြီးရင်ကျွန်တော်ဒီဒူနဲ့တိရစ္ဆာန်တော့ကနေပြီးတော့စွန့်ပြလိုက်တဲ့အညစ်အကြေးဓာရီအကုန်လုံးကိုကျွန်တော်တို့ကစွန့်ပြပစ္စည်းလို့ခေါ်ထင်သတ်မှတ်ပါခင်ဗျာဟုတ်ကဲ့ပါဆရာစေပယ်ပစ္စည်းတွေကိုအမျိုးအစားခွဲခါတင်မဲ့ထားတယ်လို့သိရပါတယ်ဆရာဟုတ်ပါခင်ဗျာစွန့်ပြပစ္စည်းတွေကိုတော့ကျွန်တော်တို့ကဒီအမျိုးအစား၅မျိုးခွဲခြားသတ်မှတ်ထားပါခင်ဗျာဒီခွဲခြားသတ်မှတ်ထားတဲ့အမျိုးအစားတွေကတော့ဒီနံပါတ်၁အနေနဲ့ဆိုတော့ကျွန်တော်ဒီမြို့တော် area မှာထွက်ရှိတယ်စွန့်ပြပစ္စည်းတွေနံပါတ်၂အနေနဲ့ဆိုရင်တော့စက်မှုလုပ်ငန်းနေရာနေပြီးတော့ထွက်ရှိတယ်စွန့်ပြပစ္စည်းတွေနံပါတ်၃အနေနဲ့ဆိုရင်တော့စက်ပြုံးမွေးမြူရေလုပ်ငန်းနေရာထွက်ရှိတယ်စွန့်ပြပစ္စည်းတွေနံပါတ်၄အနေနဲ့ဆိုရင်တော့ဘေးအနေနဲ့ရှိတယ်ဓာတ်ရုပ်စွန့်ပြပစ္စည်းတွေနဲ့နံပါတ်၅အနေနဲ့ဆိုရင်တော့ကျွန်တော်ဒီလျှက်စစ်စွန့်ပြပစ္စည်းတွေပေါ့ကျွန်တော်ဒီနံပါတ်၁ဒီမြို့ area မှာထွက်ရှိတဲ့စွန့်ပြပစ္စည်းတွေထဲမှာဆိုလို့ရှိရင်တော့ကျွန်တော်ဒီအိမ်တို့ရုံးတို့ကျောင်းတို့ကနေပြီးတော့ထွက်ရှိတဲ့ဒီမိဖို့ကျောင်းနဲ့စွန့်ပြပစ္စည်းတွေဖြစ်ဖြစ်ပြီးရင်ဒီအသုံးမလိုဘဲနဲ့စွန့်ပြလိုက်တဲ့စွန့်ပြရေတွေပဲဖြစ်ဖြစ်ဒါတွေပါတယ်ပေါ့ခင်ဗျာပြီးရင်ဒီဒုတိယအနေနဲ့စက်မှုလုပ်ငန်းထွက်ရှိတဲ့စွန့်ပြပစ္စည်းဆိုရင်တော့ကျွန်တော်ဒီစက်ရုံတွေမှာအသုံးပြုပြီးတော့စွန့်ပြလိုက်တဲ့စက်ပစ္စည်းအဟောင်းတွေပေါ့လို့ရှိရင်ဒီရက်လွန်နေတဲ့ဒီဓာတ်ရုပ်ဆေးဝါးတွေပြီးရင်ဒီကျွန်တော်ဒီ package လုပ်တဲ့နေရာမှာထွက်တဲ့ဖြတ်ဆညှက်ဆဒီ plastic အစတွေပါတယ်ခင်ဗျပြီးစိုက်ပျိုးမွေးမြူရေလုပ်ငန်းကထွက်တဲ့စွန့်ပြပစ္စည်းဆိုလို့ရှိရင်တော့ကျွန်တော်ဒီတိရစ္ဆာန်ရဲ့အစာဟောင်းတွေအညစ်အကြေးတွေပြီးရင်ဒီစိုက်ပျိုးရေးလုပ်ငန်းထွက်ရှိတဲ့ဟာတွေဆိုတော့ကြံဘတ်တို့ပြောင်းမှုဘတ်တို့ပေါ့လို့ရှိရင်ကျွန်တော်ဒီပိုးသက်ဆေးဘူးအခွန်တွေပေါ့ပြီးရင်ကျွန်တော်ဒီဘေးရနေရှိတဲ့စွန့်ပြပစ္စည်းအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီဆေးရုံဆေးပိတ်ကန်းနေရာနေပြီးတော့အသုံးပြုပြီးတော့စွန့်ပြလိုက်တဲ့ဆေးပစ္စည်းအခွန်အဟောင်းတွေပြီးရင်ဒီစစ်ထိုးအပ်တွေပေါ့နော်ဒါလေးကတော့ကျွန်တော်ဒီဘေးအနေနဲ့ရှိတဲ့စွန့်ပြပစ္စည်းတွေမှာပါဝင်ပြီးနောက်ဆုံးတစ်ချက်ဖြစ်တဲ့ကျွန်တော်ဒီလက်စစ်စွန့်ပြပစ္စည်းမှာကျွန်တော်ဒီအသုံးမလိုဘဲနဲ့စွန့်ပြလိုက်တဲ့လက်ကင်ဖုန်းတွေပြီးရင်ရေခဲတက်တာတွေအဲကွန်တွေဒါတွေအကုန်လုံးပါဝင်ပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ပါဆရာစေပိုက်ပစ္စည်းစီမံခန့်ခွဲမှုအကြောင်းလေးရှင်းပြပေးပါဦးဆရာဟုတ်ကဲ့မြတ်ကျွန်တော်ဒီနေ့ပြောရဲကောင်းစဉ်လေးကတော့စွန့်ပြပစ္စည်းစီမံခန့်ခွဲမှုကောင်းစဉ်လေးပေါ့ဒီစွန့်ပြပစ္စည်းစီမံခန့်ခွဲမှုလို့ပြောလိုက်ပြီဆိုတော့ကျွန်တော်ဒီနိုင်ငံတကာမှာလက်ရှိစွန့်ပြပစ္စည်းတွေကိုစီမံခန့်ခွဲနေတဲ့အဓိကအချက်၃ချက်ရှိခင်ဗျာဒီနံပါတ်၁အနေနဲ့ဆိုရင်တော့ကျွန်တော် landfill ပေါ့ landfill ကကျွန်တော်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်အခိုင်အမာစနစ်တကျနဲ့တိစောက်ထားတဲ့ဒီအပိုက်ကန်တွေမှာစနစ်တကျစွန့်ပြတဲ့နီးပါဒီဒုတိယနီးကကျွန်တော် incineration ကျွန်တော်ဒီမီးရှို့စက်ကြီးတွေနဲ့ဒီအပိုက်တွေစွန့်ပြပစ္စည်းတွေကိုမီးရှို့တဲ့စနစ်ပေါ့ပြီးဒီတတိယအချက်အနေနဲ့ကတော့ကျွန်တော်တို့ဒီ open damming open damming ကကျွန်တော်မြေနှိမ်ပိုင်းမှာအမိုက်တွေကိုစုပုံပြီးတော့စွန့်ပြတဲ့စနစ်ပါခင်ဗျအခုကျွန်တော်တို့လိုဒီဖွံ့ဖြိုးဆဲနိုင်ငံတွေကျွန်တော်တို့ရဲ့နိုင်ငံမှာအခုလက်ရှိအသုံးပြုနေတဲ့စွန့်ပြပစ္စည်းစီမံခန့်ခွဲတဲ့စနစ်ကတော့ကျွန်တော်တို့ဒီနံပါတ်၃အချက်ဖြစ်တဲ့ open damming စနစ်ကိုကျေသုံးရရှိပါခင်ဗျာဟုတ်ကဲ့ပါဆရာညီကုန်းကျုံအနေနဲ့ဗာမြဖြေဆက် precaution ပါတင်လေးဆရာဟုတ်ကဲ့ခင်ဗျညီကုန်းကျုံအနေနဲ့ဖြေဆက်ပြောကြချင်တာတော့ကျွန်တော်တို့ဒီကြောက်ဖြူခရိုင်ပဝင်းချင်းသိန်းဦးစီးဌာနအနေနဲ့လည်းကျွန်တော်တို့ဒီလူတို့စုပေါင်းအမှတ်ောက်ပွဲတွေပြီးပင်လယ်ကမ်းရေတခြားလူတို့စုပေါင်းအမှတ်ောက်ပွဲတွေနဲ့အခုလိုမျိုးအသိပညာပေးဟောပြောပွဲတွေကိုစီမံချက်ချပြီးတော့ကျွန်တော်တို့ဒီကြောက်ဖြူမြို့နယ်နဲ့ကျွန်တော်တို့ကြောက်ဖြူပင်လယ်ကမ်းရေတခြားတာယာလှပကြီးအတွက်အကောင့်ထဲပေါ်ဆောင်လျက်ရှိတယ်ဆိုတာကိုဟောအသိပေးတင်ပြရင်းနဲ့ညီကုန်းကျုံအပါခင်ဗျာဟုတ်ကဲ့ပါဆရာအခုလိုမျိုးစင်ပိုင်ပီစီမွန်အကြောင်းတီကောင်းဆရာဟိုတော်ရှိုးစင်နဘေးအစီအစဉ်လေးမှာဆေးရှင်လာချင်းဖြေကြပြည့်တဲ့ဆရာကိုကျေးဇူးထူးတော်ရှိပါတယ်ဟုတ်ကဲ့ပါခင်ဗျာကျေးဇူးများကြီးတင်ပါတယ်ကြောက်ဖူခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဦးတည်ဌာနအနေဖြင့်ပြည်သူများစာပေအသိပညာဘူဒ္ဓတူပွားစီရေးအတွက်အွန်လိုင်းမှတဆင့်ယခုလိုအသိပညာပေးဆွေးနွေးပွဲတော်ရှိုးများပြုလုပ်ခြင်းလက္ခဏာဆောင်များဖြန့်ဝေရေးခြင်းနိုင်ငံဆောင်နှင့်ဓာတ်ပုံပြပွဲများပြုလုပ်ပြသပေးခြင်းတုဒ္ဒယတစောင်းညွန်းများမိတ်ဆက်ခြင်းတို့ဖြင့်ကလေးများညံရည်ညံသွေးဖွံ့ဖြိုးလာစေရန်အတွက်ကြပြရွတ်ဆိုခြင်းပုံမြင်ပြောခြင်းစသည့်အစီအစဉ်များယခုထုတ်လွှင့်ခြင်းစသည့်အသိပညာပေးအစီအစဉ်များကို Facebook ပေးမှတဆင့်ဝန်ဆောင်မှုများပြည့်ရရှိကြောင်းသိရှိရပါသည်ဒီသတင်းကိုတင်ထုံးနှင့်ပြုဝင်တော်ပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ